ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချက်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခင်ဗျာပရိသတ်တွေအားကြရအောင်အားကစားလုပ်ချိန်မှာတော့မခွဲမခွာနဲ့တဘူးဘူးချက်နေကြတယ်တင်စာတို့ဇုံသွဲလေးရဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျာပရိသတ်တွေအားကြရအောင်အားကစားလုပ်ချိန်မှာတော့မခွဲမခွာနဲ့တဘူးဘူးချက်နေကြတယ်တင်စာတို့ကတော့ပရိသတ်တွေနှစ်ပေါင်းအတော်ကြာချစ်ခင်အားပေးခဲ့ရတယ်မင်းသမီးကျော်လေးတင်စာဝင့်ကျော်ကတော့အသက်အရွယ်ကြီးလာပေမဲ့တနေ့တခြားအောင်မြင်မှုတွေများစွာရရှိဖန်ဆိုင်ထားသူတဦးပါပဲနော်တင်စာဝင့်ကျော်ကတော့အသက်30ကျော်အရွယ်ကိုရောက်ရှိနေပေမဲ့သူမရဲ့ပရိသတ်တွေအတွက်အမြဲတမ်းအစ်စ်အဆန်းတွေကိုသာချပြလေးရှိသူတယောက်ပါအဲဒါကြောင့်လေတင်စာဝင့်ကျော်ကအားပေးသူပရိသတ်အများအပြားနဲ့နုပညာလောကမှာထိတ်ဆုံးကရပ်တည်နေကြတာပဲဖြစ်ပါတယ်လရှိမှာလေချစ်သူရရှိနေပြီချစ်သူနဲ့အတူကြည်နူးစရာခိုက်တန့်တွေမျှဝေပေးလေးရှိတဲ့တင်စာကပရိသတ်တွေကြားရေပန်းစားနေလေးရှိတာပဲဖြစ်ပါတယ်နော်ဒီကနေ့မှာလေတင်စာကျော်ဝင့်ကျော်ရဲ့ချစ်သူကသူတို့နှစ်ယောက်ရဲ့တပူတပူတရဲတပုံလေးတွေကိုမျှဝေပြီးကြီးဝါရန်ဆော့ပြီးသူ့ရဲ့ Facebook စာမျက်နှာမှာမျှဝေလာတာလည်းဖြစ်ပါတယ်ခင်ဗျာတင်စာဝင့်ကျော်တို့ချစ်သူနှစ်ယောက်ကတော့ချစ်စာခင်စာချစ်သူတွေပြီးပြီးတယောက်နဲ့တယောက်မခွဲနိုင်မခွာနိုင်တဘူးဘူးဖြစ်နေကြတာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးလည်းတင်စာဝင့်ကျော်တို့အတွဲလေးကိုကြည့်ပြီးအားကြနေလောက်ပြီးထင်ပါတယ်ခင်ဗျာ